ဝဆားတော့ဒီလိုမျိုးမျိုးစုံငငယ်တုန်းကပြုတ်တဲ့ပုံစံနဲ့အခုကြီးလာမှာဝတ်တဲ့ပုံစံကခက်တရားလဲကွာသွားပြီဆိုတော့ဟိုဝဆားရွေးချယ်မှုဘိုင်းမှာလဲအများကြီးဟိုကွာသွားကွာချသွားတာပေါ့နော်ငငယ်တုန်းကပုံတွေကတော့မနိုင်ပြောင်းရင်ဒါကတော့လေဟိုခုချိန်မှာပြောင်းချင်ရည်ချင်စရာအဖြစ်နေရပါတော့နော်ရည်စရာလိုဖြစ်နေရပါဘာဖြစ်ငငယ်တုန်းကကြောက်တယ်ငငယ်တုန်းကတော့ပုဂ္ဂိုလ်ကိုတော်တော်အဆင်
ဝဆာတော့ဒီလိုမျိုးမျိုးစုံငငယ်တုန်းကရွတ်တဲ့ပုံစံနဲ့အခုကြီးလာမှာဝတ်တဲ့ပုံစံကခက်တရားလဲကွာသွားပြီဆိုတော့ဟိုဝဆာရွေးချယ်မှုဘိုင်းမှာလဲအများကြီးဟိုကွာွားကွာချွားွားတာပေါ့နော်အပြီးတော့တဲ့ရွယ်တစ်ခုရလာရဲ့အချိန်မှာတော့ကျွန်တော်ကအဲ့လိုကာလာလေးဆိုလဲအငင်းကာလာလေးပဲခြိုက်တယ်လို့အရင်ဟိုရှုပ်ရှုပ်ရှက်ရှက်တွေလဲတိတ်မကြိုက်တော့ရှင်းရှင်းလေးပဲကျွန်တော်ပို့ပြီးတော့
ေးကိုအဓိကထားပြီးတော့ရွေးချယ်ပြီးတော့ဝေ့ဖြစ်ပါတယ်ဗျာဟုတ်ဟုတ်ကဲ့ဟုတ်ပါတယ်ဟုတ်ပါတယ်ဟုတ်လားဟိုကအဲ့ဒါကိုကြိုက်တာတော့ခေရအတင်းကတော့ခေရပေါ့ခေကလည်းအတင်းကအဲ့လိုမျိုးအတင်းကလည်း emo ခေတို့ပါအောင်ဆိုတော့လည်းအဲ့လိုပုံစံမျိုးတွေဒါဒီဒီမြန်မာပြည်မှာအရင်ခေစားခဲ့တာဆိုတော့လေဒီမှာကျတော့ခုနောက်ပိုင်းကျတော့လည်းဒီလိုမျိုးပေါ့ဟိုဟိုအမြင်တွေလည်းဘာဖြစ်ဖြစ်ကျဲသွားပြီပို့ပြီးတော့လည်းဒီကျွန်တော်ကလည်းဒီ fashion နဲ့ပတ်သက်ရင်ယူတော့တယ်ပေါ့နော်ကြိုက်တယ်ဆိုတော့ဗာအဲ့လိုနောက်ပိုင်းကျတော့ကျွန်တော်နဲ့လိုက်ဖက်မဲ့ဝစားလေးတွေပဲအဲ့လိုဘလင်းဘလင်းနေဆိုတာထက်ကျွန်တော်နဲ့ငင်းငင်းလေးနဲ့ကျွန်တော်နဲ့လိုက်ဖက်မဲ့ဝစားလေးတွေကိုပို့ပြီးတော့အသက်ရွယ်နဲ့လိုက်ဖက်မဲ့ဝစားလေးတွေကိုပို့ပြီးတော့ရွေးချယ်ပြီးတော့ဝစ်ဖြစ်တယ်ပေါ့ဟုတ်တကယ်တော့ကိုယ်ပုံကြည့်ကြည့်ရအောင်လူမျိုးစိတ်ထဲမှာပြည်လင်းပြည်ငငယ်တော့ပုံနေရတော့မနိုင်ပြောရင်ဒါကတော့လေဟိုခုချိန်မှပြန်ကြည့်ရည်ချင်းစရာကြီးဖြစ်နေတာပေါ့နော်ရည်စရာလူဖြစ်နေတာပေါ့ဗာဖြစ်ငငယ်တော့ကျတော့ငငယ်တော့လျောက်ကိုကိုကိုတော်တော်အစဉ်ပြေလာပြီလို့ထင်ခဲ့ရတယ်နော်။ဒါအပြင်အခုချိန်မှာပြန်ကြည့်ရဆိုတော့လည်းအများကြီးခွာဝါးပြီပေါ့။ဒါပေမဲ့နောက်ပိုင်းတော့ကျွန်တော်ခုနကပြောသလိုပေါ့ကျွန်တော်အသက်အရွယ်တစ်ခုနဲ့အသက်အရွယ်နဲ့လိုက်ဖက်မဲ့ဒီဝစားလေးကိုပဲပို့ပြီးတော့ရွေးချယ်ပြီးတော့ဝတ်ပြသွားမှာပေါ့။ဟုတ်ကဲ့။ရင်ထဲကျွေတဲ့ကျင်ဟုတ်ကဲ့။ဒီရင်ထဲကျွေးရဲ့ကျင်မှာတော့ကျွန်တော်က Alex ဆိုတဲ့ဟိုပါ CEO ပေါ့နော် character နေရာနေပြီးတော့ကျွန်တော်တရုတ်ဆောင်ထားပါတယ်ဒီကားလေးကတော့ကျွန်တော်ဟိုကြားတာတော့နောက်လနောက်ဆုံးပတ်လောက်လားဒုတိယတတိယပတ်လောက်မှာလားမသိဘူးစပြီးတော့ပြမယ်လို့တော့ကျွန်တော်ကြားတယ်ပေါ့နော်ဆိုတော့ဒီကားလေးလည်းထွက်လာရင်ပြည်သက်တရားအလုံးကြိုက်တွေ့မယ်လို့ကျွန်တော်ထင်ပါတယ်ပြကျွန်တော်အများကြီးကြိုးစားထားပါတယ်ပြည်သက်တရားအလုံးလည်းဒီကားလေးကိုစောင့်ကြည့်ပေးကြပါလို့လည်းကျွန်တော်ပြောချင်ပါတယ်ပြဟုတ်ဘယ်လိုဘယ်လိုပုံစံလဲဒီ stage နေပြောတာကျွန်တော်ကဒီကားမှာ character CEO ပေါ့စကားထစ်တယ်ပေါ့အခုဆိုရင်ကျွန်တော် interview ဖြစ်ရင်တော့မအဲ့စကားထစ်တဲ့ဟာတော်တော်အကျင့်ပါနေရဆိုတော့မနှဲပြေနေရစကားအတဲ့ပြောရင်မနှဲပြောနေရပေါ့နော်ဒီကားမှာလည်းကျွန်တော်ရိုက်ရက်ကလည်း3လလောက်ကိုအဲ့လိုပဲတောက်လျှောက်ဒီတိုင်းပဲနေခဲ့တာမျိုးဖြစ်နေရဆိုတော့အဲ့လိုမျိုးပေါ့နည်းနည်းတော့အဲ character အတွက်တော့ပြင်ဆင်ထားရဆိုပေမဲ့လည်းဒီဘက်အပိုင်းနေမှာနည်းနည်းခက်ခဲရှိရလေးတွေ့ရရပေါ့နော်ပြီးွားရင်နောက်ကနောက် series တွေရိုက်ဖို့လည်းရှိရအဲ့ဒါကိုတော့ကျွန်တော်လည်းဟိုအစားတော့အချိန်ယူပြီးတော့ပြင်ဆင်ကြတာပေါ့ဒါပေမဲ့ခုကျနည်းနည်းတော့ကတ်တော့ကတ်သွားဆိုတော့ကျွန်တော်အကောင်းဆုံးစူးစမ်းရမှာပေါ့ဒီဘက်ကကာရက်တာကြီးပျောက်ပြီးတော့နောက်တစ်ကာရက်တာတစ်ခုကိုထပ်ပြီးတော့ကူပေါင်းကူပြောင်းရမှာဆိုတော့နည်းနည်းတော့ကြိုးပိုးပြီးစူးစမ်းဖို့လိုတာပေါ့နော်ကျွန်တော်တို့ရွယ်ကအမှန်တိုင်းပြောရင်ကာရက်တာတွေကိုတရုတ်ဆောင်ရမယ့်အရွယ်တစ်ခုကိုရောက်လာတယ်ပေါ့နော်ရောက်လာတယ်ဆိုတဲ့အချိန်မှာအဲ့လိုပေါ့ပေါ့ပါပါကြီးပဲအရင်ကြီးတရုတ်ဆောင်နေလို့လည်းမဖြစ်တော့ဘူးပေါ့အဲ့ဒီအတွက်ကြောင့်ကျွန်တော်ဟိုပဲကာရက်တာအတွက်ကိုအဓိကအများကြီးထားပြီးတော့နောက်ပိုင်းကားတွေမှာကျွန်တော်တေချာစူးစမ်းပြီးတော့ပြင်ဆင်နေပေါ့ရလက်ကတော့ဟိုပြင်ဆင်ထားတာဆိုတော့လေဟိုပေါင်းလက္ခဏာဆောင်မဲ့ရာသက်တွေထွက်လာလိမ့်မလို့လဲကျွန်တော်ပြောလင့်ပါတယ်ဗျာအဲ့ဒီဆိုတော့ကျွန်တော်က champion တင်ထားတဲ့ပုံစံကို၄ယောက်လေးခင်ဗျားတို့နဲ့ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ပုံမှန်လေးတွေအောက်ကနေဒီ၄ယောက်လုံးငါငါခန်းနဲ့ထည့်လိုက်ပါဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ပုံမှန်အောင်ဘယ်လိုလေးဖြစ်နေဖြစ်လဲကိုရက်ဒီကိုကကြိတ်လေးလဲဒါတကယ်ပြောလို့ feeling ကတော့ဘာဖြစ်ဖြစ်ကိုအမှုပညာမောင်မားတွေတွေ့ရတာဆိုတော့ဘာဖြစ်ဖြစ်ကျွန်တော်အတွက်တော့ပျော်စရာကောင်းတဲ့အခိုက်အတန့်တစ်ခုပါပဲဟို feeling ကိုမေးမယ်ဆိုရင်တော့ဟိုပျော်ရွှင်ရပါတယ်ပြီးတော့ကျွန်တော်တို့ဒီလိုမျိုးမတွေ့ရတာလည်းတော်တော်ကြာခဲ့ပြီလေခုနောက်ပိုင်းမှသာလည်းဒါပြန်တွေ့ရတာဖြစ်တဲ့အတွက်ကြောင့်ပို့ပြီးတော့ဒါဟိုပါပေါ့ကျွန်တော်အနေနဲ့ဟိုဝမ်းသာတယ်ပေါ့